ရှိသောနေ့လေးဖြစ်ပါစေရှင်။နှုတ်ကပတ်တော်ဆင်ခြင်နားထောင်ရင်ခွန်အားယူပူရန်အတွက်ခွန်အားယူစရာတမန်ကျမ်းစာမှာခန္ဓာလေးကိုအပတ်စဉ်ထုံးလွှင့်တင်ဆက်ပေးတော်မှာဖြစ်ပါတယ်။နှုတ်ကပတ်တော်တွင်စိတ်နှလုံးသားများကိုပြင်ဆင်ဖို့ခန္ဓာလောက်ဆုတောင်းဆက်ကပ်ကြပါစို့။တန်ရှင်မြင့်မြတ်ဆုံးလင်းတော်မူ၍သာသမီရောက်စီတိုင်းအားချစ်တော်မူသောအဖဖျားကိုတော်ပေးသည့်နေရက်သည့်အတွက်ကျေးဇူးတော်ကိုချီးမွမ်းပါ၏။နှုတ်ကပတ်တော်ကိုကြားနာခံယူဖို့ရန်သာသမီရောက်စီတိုင်း၏နှလုံးသားများကိုပြင်ဆင်ပေးတော်မူပါ။နှုတ်ကပတ်တော်ကိုနားလည်ရှင်းလင်းစေတော်မူပါ။အသက်တာထဲမှာလျှောက်နိုင်သောသူများအသီးသီးဖြစ်စေပါမည်အကြောင်းသခင်ယေရှုခရစ်တော်၏နာမတော်ကိုအမိပြု၍ဆုတောင်းပါ၏အာမင်သုတ်တန်ချက်အခန်းကြီး7အခန်းငယ်1မှ28ဤဥပဒေသားကိုခံကျင်သောသူသည်ပညာအတတ်ကိုနှစ်သက်၏ဆုံးမခြင်းကိုမုန်းသောသူမူကားတိရိစ္ဆာန်သဘောရှိ၏သူတော်ကောင်းသည်ထာဝရဘုရားရှိတော်၌မျက်နာရတတ်၏မကောင်းသောအကြံကိုကြံစီသောသူမူကားအပြစ်စီရင်တော်မူခြင်းကိုခံရ၏လူသည်ဒုစရိုက်အားဖြင့်မြဲမြံခြင်းသို့မရောက်ရဖြောင့်မတ်သောသူ၏အမြင့်မူကားမရွေ့ရသီလရှိသောမိမသည်မိမိလင်၌ဥယျာရဖူဖြစ်၏အဆက်ခွဲတတ်သောမိမမူကားလင်၏အယိုးတို့၌ဆွေးမြေ့ခြင်းကဲ့သို့ဖြစ်၏ဖြောင့်မတ်သောသူ၏အကြံသည်ဖြောင့်၏မတရားသောသူပေးသောအကြံမူကားမူတာဖြစ်၏မတရားသောသူ၏စကားသည်သူ့အသက်ကိုတတ်ခြင်းကစောင်းမြောင်တတ်၏ဖြောင့်မတ်သောသူ၏နှုတ်မူကားသူတစ်ပါးတို့ကိုကဲ့နှုတ်တတ်၏မတရားသောသူ၏အိမ်သည်ပြိုလဲပျောက်ပြက်ခြင်းဖြောင့်မတ်သောသူ၏အိမ်မူကားအမြဲတည်ခြင်းရှိတတ်၏လူသည်ဉာဏ်ပညာရှိသည့်အတိုင်းချီးမွမ်းခြင်းကိုခံရ၏။သဘောကောက်သောသူမူကားမထီမဲ့မြင်ပြုခြင်းကိုခံရ၏။စားစရာမရှိဘဲဝါကြွားသောသူထက်အတရေမရှိကိုယ်အလုတ်ကိုလှုပ်ရသောသူသည်တာ၍ကောင်း၏။ဖြောင့်မတ်သောသူသည်မိမိတိရိစ္ဆာန်အသက်ကိုနှမျောတတ်၏။မတရားသောသူမူကားဂယုဏအရာ၌ပင်ကြမ်းကြုတ်တတ်၏။မိမိလဲရာကိုလှုပ်တော်သူသည်ဝါစွာစားရ၏အချင်းဤသောအမှုကိုစောင့်တော်သူမူကားညံချိုးတဲ့၏မတရားသောသူသည်လူဆိုးသုံးတတ်သောကြော့ခွင်းကိုအလိုရှိ၏ဖြောင့်မတ်သောသူ၏အမြင့်မူကားအသီးကိုတီးတတ်၏စကားလွန်ကျူးရာတွင်ဆိုးသောကြော့ခွင်းရှိ၏ဖြောင့်မတ်သောသူမူကားအမှုတဲကထားမြောက်တတ်၏လူသည်မိမိနှုတ်ခမ်းအသီးကိုဝါစွာစားရ၏မိမိလက်လုပ်ရာအကျိုးအပြစ်ကိုလည်းခံရ၏မိုက်တော်သူသည်မိမိပြုသောအမှုကိုမှန်သည်ဟုထင်တတ်၏အကြံပေးသောစကားကိုနားထောင်တော်သူမူကားပညာရှိ၏မိုက်တော်သူ၏အမျက်ဒေါသသည်ချက်ချင်းထင်ရှားတတ်၏ပညာသတိရှိသောသူမူကားရှက်စရာအမှုကိုဖုံးတတ်၏မှန်သောစကားကိုပြောသောသူသည်ဖြောင့်မတ်ခြင်းတရားမမှန်သောသက်သေကိုခံသောသူမူကားမူတာတရားကိုပြတတ်တတ်၏တန်လျက်နှင့်ထိုးတကဲ့သို့စကားပြောတတ်သောလူအချို့ရှိ၏ပညာရှိတို့၏ရှာမူကားအနာကိုပင်ပျောက်စေတတ်၏တစ္ဆာနှုတ်ခမ်းသည်အစဉ်အမြဲတည်၏မူတာရှာမူကားခဏသာတည်၏မကောင်းသောအကြံကိုကြံသောသူတို့၏စိတ်ထဲမှလှည့်စားတတ်သောသဘောရှိ၏။ရံပြေစေခြင်းကအကြံပေးသောသူတို့၌ကဝမ်းမြောက်စရာအကြောင်းရှိ၏။တရားသောသူ၌အမင်္ဂလာမရောက်ရ။မတရားသောသူမူကားအမင်္ဂလာနှင့်ပြေဝရလိမ့်မည်။မူတာသုံးသောနှုတ်ခမ်းသည်ထာဝရဘုရားဆက်ဆုပ်ရွံ့ရှာတော်မူပွဲဖြစ်၏။တစ္ဆာတရားကိုစောင့်ရှောက်သောသူတို့မူကားနှစ်သက်တော်မူပွဲဖြစ်ကြ၏ပညာသတိရှိသောသူသည်မိမိသိသောအရာကိုပင်ထိန်ဝှက်တတ်၏မိုက်သောသူမူကားမိမိစိတ်အလိုအလျောက်မိုက်သောသဘောကိုထင်ရှားပြတတ်၏လုံလဝရိယပြုသောသူသည်အစိုးရတတ်၏ပြင်းရည်သောသူမူကားအခွန်ပေးရ၏ဝမ်းနည်းခြင်းအကြောင်းသည်ညှိုးငယ်စေတတ်၏ကောင်းသောစကားမူကားရှင်လန်းစေတတ်၏ဖြောင့်မတ်သောသူသည်အိမ်နီးချင်းကိုလမ်းပြတတ်၏
မတရားသောသူလိုက်တော်လမ်းမူကသူကိုပင်လှည့်စားတတ်၏ပြင်းရည်သောသူသည်မုတ်ဆိုးလုတ်တော်လဲဖမ်းရသောအကောင်ကိုကင်၍မစားရလုံလာဝရိယပြုသောသူ၏ဥစ္စာမူကအဖိုးထိုက်ပေ၏ဖြောင့်မတ်ခြင်းတရားလမ်း၌တည်ပေမရှိအသက်ချမ်းသာလမ်းဖြစ်၏နောက်ကဘတ်တော်ကိုကြားနာခံယူပြီးဝိညာဉ်ခွာများရရှိပါစေလို့ဆုတောင်းပေးလိုက်ပါတယ်ဝရဘုံမှထုတ်ဝေသောခွာပြီးဆောင်ငယ်လေးများကိုအခမဲ့မှာယူဖတ်ရှုနိုင်ပါတယ်မှာယူလိုပါက3998 9999တို့ဆက်သွယ်မှာယူနိုင်ပါတယ်ရစီတိုင်းပေါ်ဖျားသခင်ကောင်းချီးပေးပါစေ